ဓမ္မချစ်ခင်သူတော်စင်များအလုံးကိုစိတ်နှပြာစင်ထဝရစံမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူရင်စံဒမှန်တမြပြေဝပိုင်ဆိုင်နိုင်ကြပါစေ။ဒီဒီကနေ့မှာတော့အားလုံးသောဓမ္မချစ်ခင်သူတော်စင်များနေ့စဉ်နေ့တိုင်းကြိုးစားရှိခိုးတဲ့ငါပတိလားခံယူဆောက်တည်ကြပါ ဘ야ရှိကောငါဘတိလာခံယူသောတိလ္လာတဲ့အခါမှာမိမိတို့နှုတ်ကနေပြီးတော့ယွစုသွားကြတဲ့ဩဃတကတော်ကျူအစရှိတဲ့ပါဠိတော်တွေရဲ့အနတ္ထိပေတွေနဲ့တူဆရာတော်တဘာပါးစီမှာတိလ္လာသောတိဘုံနဲ့မိမိပါတာမြတ်စွာဘုရားထံမှာတိလ္လာသောတိဘုံကိုဒါဥစဉ်အနေငယ်ပြောပြဓမ္မဒါနပြုပေးသွားမှာဖြစ်ပါတယ် အလုံးစုံဓမ္မချိတ်ခင်သူတော်စင်များနေ့တိုင်းနေ့တိုင်းဖျားရှိခိုးကြရတဲ့ငါးပါးသီလဆောက်တည်ကြတယ်ပြီးတဲ့ကပိဋကပဌံအာတမယတို့အစရှိသည့်ရွတ်ဖတ်ကြတယ်မေတ္တာပို့ကြတယ်ပြီးတော့နောက်ဆုံးအမြော်ဝေတယ်ပေါ့အဲတော့ပထမဆုံးငါးပါးသီလဆောက်တည်ဖို့အတွက်ဩကာသကတော့ဂျူကတော့ဖို့အတွက်ဩကာသကတော့ဂျူမကတော့ခင်အရှိဆုံး ဒါအနန္တအနန္တငါးပါးကိုရှိခိုးကြတယ်။အနန္တနန္တငါးပါးကိုဘုလိုရှိခိုးလဲ။ဗုဒ္ဓံမြတ်စွာဘုရားကိုပူဇီမိပူဇောပါ၏အရှင်ဘုရား။ဓမ္မတရားတို့မြတ်ကိုပူဇီမိပူဇောပါ၏အရှင်ဘုရား။တန်ခါတန်ခါတို့မြတ်ကိုပူဇီမိပူဇောပါ၏အရှင်ဘုရား။မာတာပိတုနံမိဘနှစ်ပါးတို့ကို ပူဇေမိပူဇောပါ၏အရှင်ဘုရားအာရရိယနာံဆရာသမားတို့ကိုပူဇေမိပူဇောပါ၏အရှင်ဘုရားဒါအနန္တနန္ဒငါးပါးကိုဒီလိုရှိခိုးတယ်ပြီးတဲ့အခါကျမှဩဃာတာကတော်ကျူနဲ့ကတော့တယ်ပို့ဩဃာတာဩဃာတာဩဃာတာကာယကံဝစီကံမနောကံတပ္ပဒေါသခသိန်းသောပြည့်တုကိုပျောက်ပါစေခြင်းချူငါ ပထမဒုတိယတတိယ၃ ཅ င်း၄ ཅ င်း၃ ཅ င်းမြောက်အောင်ဖျားရေဒနာတရားရေဒနာတံခါးရေဒနာရေဒနာမြတ်၃ပါးတို့ညိမိဘဆရာသမားတို့အားအယုတိအလီအမြတ်လက်အုပ်မူ၍ရှိခိုးပူဇော်ပူးမြော်မှန်းရှော့ကရုပါဤရှင်ဖရာဒါဩဃာတာကရော့ချူဩဃာတာဩဃာတာဩဃာတာတဲ့ဩဃာတာဆိုတာ ဒါဘုရားတရားတန်ခါမိဘဆရာသမားတို့ကိုဒါရှ िख ိုးဘူးအွတ်၊ကတော့ဘူးအွတ်ခွင့်တောင်းတာခွင့်ပြုပါလို့ပြောတာ။ဩဃာတာဩဃာတာဩဃာတာကတော့ ქვენ ပြုပါကတော့ ქვენ ပြေးပါဒါကတော့ဘူးအွတ်ခွင့်တောင်းတာခွင့်ပြုပါလို့ဒါခွင့်တောင်းတာပေါ့။အဲ့လို ქვენ တောင်းပြီးတဲ့အခါကျတော့ กายกังวสิกังมโนกังตัปปဒోทะขัทသိนฺโตอปิริโกတဲ့กายกังเนี่ยပြုတဲ့ခတ်သိน္သောအပြစ်တัปပဒోသဆိုတာပါဠိလိုမြန်မာမြန်မာလိုပြောတော့ခတ်သိน္သောအပြစ်ပါကာယကံကိုယ်နဲ့ပြုတဲ့ခတ်သိน္သောအပြစ်ဝสิกံနှုတ်နဲ့ပြောဆိုတဲ့ခတ်သိน္သောအပြစ်မနောကံစိတ်နဲ့ကြံစည်တဲ့ခတ်သိน္သောအပြစ် အဲ့ဒီကာယကံဝစီကံမနောကံကိုနှုတ်စိတ်၃ပါးလုံး ਨੇ ပြစ်မှားမိသည်မြတ်ခတ်သိမ်းသောအပြစ်တွေကိုဒါပျောက်ပါစေခြင်းအကျိုးငါတဲ့ပထမဒုတိယတတိယကြည်နှင်ချင်း၃ကြီးမြတ်အောင်ဘုရားယေရဏတရားယေရဏတန်ခါယေရဏယေရဏမြတ်၃ပါးတို့နှင့်မိဘဆရာသမားတို့အာအယူသည်အလေးမြတ်လက်အုပ်မူ၍ရှိခိုးပူဇော်ဘူးမြတ်မှန်ျော့ကရော့ပါဤရှင်ဘုရားဒါဩဃတာကရော့ကျုံ ਨੇ ကကြတော့လိုက်တယ်ပေါ့အဲ့လိုကတော့ပြည်တဲ့ခါကြတော့တော်စင်းတို့တီလာယူနေပေါ့တီလာယူမယ်ဆိုတဲ့ခါကြလို့ရှိရင်ကိုဘသားကိုယူတဲ့ခါကြလို့ရှိရင်ဒီစုတောင်းကိုဒါတောင်းကြရအဘွားဒီမှာဒီဩဃတာကကြုံနေကကြတော့တယ်အဲ့ဒီကကြရတဲ့ကကြရတော့အကျိုးအားချောင်းဆိုပြီးတော့ဒါဒီစုကိုတောင်းတယ်ပေါ့တကယ်လို့ကိုကဆရာသမား เสียรดตะบะบาพวกพวกนี้ตะบะบายะหันตะบะบาเสียรดตะบะบาสีมาขั่นอยู่เด้ส่วนรู้ชิ่งดิองค์กาตากระโดกจูกระโดกบีดาเนี่ยดาเสียรดก็สุเปมาโกว่าดิสุโกดาตองนี่เสียาไม่รู้บาวุตองดออเป็ดๆล่ะส่วนดอตองดออเป็ดดอมาผิดบาวุตะไกรู้ชิ่งเนาะเสียรดก็ดาสุเปมาบ่เนาะเอสุเปมาโกโกก็สอดไปดออยู่ยงไปสุตองเสียาดาตีท่านตองเสียาไม่รู้ดอกบุโก อาเสาะกันนี่ปิรอล่ะอีตุกกระโดยะตอก้าวหมู่จองสาติอาภิสุปิเลยเออตะเกลุกูว่ากูบะตากูพะยา่ชื่อมาเบ้นักสอพยา่ทํามาเบ้ถ้าตีละอยู่เลยဆိုလို့ရှင့်เนาะဒါဒီสုကိုဒါတောင်းကြရအဲ့တော့สุอ่ะဘယ်လိုတောင်းလဲกระโดยะတော့อโจอาจองอเปလေးပါกတ်3ပါยက်2 7ပါရန်သူမျိုး5ပါวิปัตติเตีย4ပါปยัตนะเตีย5ပါတို့มา တခြားကြောက်တော့လဲပဲဘေသနာတရား၅ပါးအနံ66ပါး၄ပါးတွေထဲ့တယ်ပို့အဲ့တော့ဒီမှာကတော့ဦးဇင်းတို့မူရင်တိုင်းမယ်နော်ကတော့ရတဲ့အကြောင်းအပယ်လေးပါးကပ်တော်မှာရက်ပြည့်၈ပါးရန်သူမျိုး၅ပါးဝိပ္ပတ္တိတရား၄ပါးဘေသနာတရား၅ပါးတို့မှာအခက်တဲ့ကင်းလို့ငင်းသည်ဖြစ်၍မတရားဖူတရားနိဗ္ဗာန်ချမ်းသာတရားတို့မျက်ကိုရပါလူဤအရှင်ဖေယျအဲ့တော့ဒီညမှာမှတ်သားเสียရှိတယ်ပို့ ရောยត្តอจุวาจ๋าတဲ့အပယ်၄ပါကတ်၃ပါရပြိရှိ5ပါရံသူမျိုး၅ပါဝိပ္ပတ္တိတရား၄ပါဒုက္ခတရား၅ပါအဲ့ဒါတွေကနေခါခတ်တဲ့ကင်းလွတ်ငြိမ်းပြီးတော့မတရားဘုရားနိဗ္ဗာန်ချမ်းသာတရားတော်မျက်ကိုရပါလိုဤလို့ဒါဆုတောင်းတာအဲ့တော့ဒီညမှာအနေချင်းပေါ့အပယ်၄ပါ အပဲဆိုတာအပါယဆိုတဲ့ပါဠိကနေပြီးတော့သာတာဖြစ်တယ်။အပါယဆိုတာကုသိုလ်ကောင်းမှုမရှိတဲ့နေရာကုသိုလ်ကောင်းမှုပြုခွင့်မရှိကုသိုလ်ရခွင့်မရှိတဲ့နေရာကိုပါဠိလိုအပါယအပဲလို့ဒါဒီလိုခေါ်တာဖြစ်တယ်။အဲ့ဒီအပဲဒီ၄ပါးရှိလေးပါးဘာတည်းလဲဆိုရင်ငရဲတိရစ္ဆာန်ပြိတ္တာအတုရကေ ไอ้เราอาลุนธรรมะฉิกินตูโดเซียนเมียอเป้4บ่าโกดะลอกเป่่ม่ะอะเรางะเยตะไรษันปิฏฐาอตุตะเก็งมางะเยจ้องโกดาเปียวเมซือลูชิงยินดาเฉิงนี่ยังจาดวาเลยเมงะเยจีชิ่แทตุงะเยเง่รุดาดิเปียวยาไม่ตะไรษันอะโดน่อปิฏฐาซือลูชิงแลปิฏฐาမျိုးบောင်းดามะเน่บูเปาะอตุตะเก็ง အဲ waited, ့တော့ဒီအပယ်လေးပါးကိုဒီနေရာမှာငရေတ္တိဆန်ပြိတ္တာအတူတကဲလို့ပဲမှတ်ပြီးတော့အပယ်ဆိုတာဟာကုသိုလ်ကောင်းမှုမရှိတဲ့နေရာကုသိုလ်ကောင်းမှုပြုဝင်မရှိကုသိုလ်ရဝင်မရှိတဲ့ဒါနေရာကိုအပ ాయ အပယ်လို့ခေါ်တယ်လို့ဒါဒီလောက်ပဲမှတ်လို့ရှိရင်ဒါအဆုံးပြပါမယ်နောက်တော့ကတ်တုံပါကတ်တုံပါဆိုတာကတ်ဆိုတာကကပ်ပဆိုတဲ့ပါဠိကနေပြီးတော့လာတာဖြစ်တယ်ကပ်ပဆိုတာ สีရင်จีนตัตตวะโดยเออปุอมุกันอเลี่ยวสีရင်จีนโลอธิเบยะเอรี่กัตติกัจจี3บาสุสาสีดิกัจจี3บาบายเล่สุยิงกัจจี3บาบายเล่สุยิงโดภิขันฑระกัตตัตถันฑระกัตโรกันฑระกัตสุติโดดากัต3မျိုးสีดิเลยสุดาโกมัตตายะมาဖြစ်ပါ ဒုပိကန္တဒကတ်ဆိုတာကငတ်မုန့်ခေါင်ပါတဲ့ဘေးငတ်မုန့်ခေါင်ပါတဲ့ဘေးကြာရောက်တာဒါဒုပိကန္တဒကတ်ဖြစ်တာပါပဲတတ္တဝတွေဟာတဲ့လောဘတရားတွေအယံအာကြီးတဲ့အခါမှာမုန့်ခေါင်ရေရှားဒါငတ်မုန့်ခေါင်ပါပြီးတော့တီးကြီးပျက်စီးကြတာမျိုးဟာဒါတတ္တဝတွေ တောပိကန္တရာကစိုက်တာပါ။နောက်တော့ကနံပါတ်2တတ်တန္တရာကတတ်တန္တရာကဆိုတာကလက်နှက်ပြစိုက်ရိုက်စိုက်ရောက်တာ။တတ်တနာကလက်နှက်ပြဘယ်လိုစိုက်ရောက်လဲတတဝရတွင်ဒောဒတရားတွင်ဘယံအာကြည့်တဲ့အခါမှာမေတ္တာတရားတွင်ရှားပါပြီးတော့ဒါတူနဲ့တူခုတ်ကြရိုက်နှက်ကြတတ်ဖြတ်ကြနေ ဒါဒီလိုဘေးရံတွေဖြစ်ပြီးတော့တည်ကြည်ပြည့်စုံကြရတယ်။အဲ့ဒီလိုဖြစ်တာကိုဒါသတ္တန္တရာကတ် site တယ်လို့ခေါ်တယ်။နောက်တော့ကနံပါတ်၃ရောကံတရာကတ်ရောကံတရာကတ်ဆိုတာကအနာယောဂဘေးကြာရောက်ပြီးတော့ဒါတည်ကြည်ပြည့်စုံကြရတဲ့အခါမှာဒါရောကံတရာကတ် site တယ်လို့ဒါဒီလိုမှတ်သားရမှာဖြစ်တယ်။နံပါတ်၄ဒုပိကံတရာကတ်ငမုတ်ခေါမ္ပါတဲ့ဘီ တတ်ထန္တရကလက်နှက်ပြီးပေါ न न ့။ကျွန်내တယောက်၊ རྒྱ ာကြာ၊နတ်ကြ၊တကြ၊ဖြတ်ကြဒါတတ်ထန္တရကလက်နှက်ပြီးဆက်ရောက်။နံပါတ်3ကရောဂန္တရကယောဂပြီးဆက်ရောက်။ဒါကတ်တုံပါ။ကတ်တုံပါကိုအဒီလောက်နဲ့မတ်သားပြီးတော့ရက်ပြည့်7ပါ။ရက်ပြည့်7ပါကဘာကိုရက်ပြည့်7ပါလို့ခေါ်တာလဲဆိုရင်မတ်ဖို့မရတော့တဲ့ တရားအတိုးခွင့်မရတော့အပြစ်ရှိတဲ့အရက်အဲ့ဒီအရက်၄တာဟာရှစ်မျိုးရှိတယ်တဲ့ဒါဗုဒ္ဓစပိမှာအဲ့ဒီအရက်ရှစ်မျိုးကိုရက်ပြစ်ရှစ်ပါလို့ခေါ်တာဖြစ်တယ်အဲ့ဒီရက်ပြစ်ရှစ်ပါဘာတွေလဲဆိုရင်နံပါတ်1ဖရာပွင့်နေတဲ့အချိန်မှာငရဲမှာဖြစ်နေခြင်းတစ်ပါးနံပါတ်2ကဖရာပွင့်နေသေးအချိန်မှာဒိဋ္ဌံဘုံမှာဖြစ်နေခြင်းတစ်ပါး နံပါတ်3ကဖရာပွင့်နေတဲ့ဖရာပွင့်နေစေချိန်မှာပြိတ္တာစရတဲ့အပေပုံမှာဒါဖြစ်နေခြင်းတပါးနံပါတ်4ကဖရာပွင့်စင်းမှာပဲဖရာကိုမပူးတွေ့နိုင်ဘူးတရားကိုမနာယူနိုင်တဲ့ဒါခန္ဓာကိုယ်သာရှိပြီးတော့စိတ်ဝိညာဉ်မရှိအတ္တညတပြမများ ਨੇ စိတ်ဝိညာဉ်သာရှိပြီးတော့ခန္ဓာကိုယ်မရှိတဲ့အရူပ မြမာများဖြစ်ကြတဲ့ဒီဃယုဏ်နဲ့အရတ်မှာဖြစ်နေခြင်း။နောက်နံပါတ်5အစွန်ပြားတိုးတောင်ကြားလူရိုင်းများနေသည့်ပိစံတည်းတည်းအရတ်မှာဖြစ်နေခြင်းတစ်ပါး။နောက်နံပါတ်6ကဘုရားပွင့်စေအခါမှာမိတ်ဆတ်တိဖြစ်နေခြင်းဟာလည်းပဲဒါရည်ပြရှိပါတဲ့မှာတစ်ပါးပါဝင်ဖြစ်တယ်။နောက်နံပါတ်9ဘုရားပွင့်စေအခါမှာ တရားကိုနားလေလောက်တဲ့ဖရာတရားကိုနားလေလောက်တဲ့ညံညံတွေ့မရှိခြင်းဟာလည်းပဲဒါရက်ပြစ်ရှစ်ပါးတဲ့မှာတဘာပောင်ဖြစ်တယ်နောက်နံဘတ်6တတိနားလေတဲ့ညံတော့ရှိတယ်ဒါပေမဲ့ဖရာမပွင့်တဲ့အခါမှာမိမိဟာဒါလူဖြစ်တယ်ဆိုလို့ရှိရင်လည်းပဲဒါရက်ပြစ်ရှစ်ပါးတဲ့မှာတဘာအပါဝင်ဖြစ်တယ်တဲ့ရက်ပြစ်ရှစ်ပါဒါအဲ့ဒီရက်ပြစ်ရှစ်ပါကြီးလေ ခါခတ်တဲ့กินလို့ញញရပါလို့ ਈ စုတောင်းတာပါနော်အပယ်လေးပါကတ်တုံပါရက်ပြည့်၁၀ပါ။နောက်ရန်သူမျိုး၅ပါ။ရန်သူမျိုး၅ပါဆိုတာကဘုဒ္ဓဘာသာတရားတော်ရာမှာလူတို့ကိုနှိပ်စက်တဲ့ဖျက်စီးတတ်တဲ့သူကိုဒါရန်သူလို့ဒီလိုခေါ်တယ်ပေါ့။အဲ့ဒီရန်သူဒီရန်သူ၅ပါရန်သူမျိုး၅ပါရှိတယ်ပေါ့။ဘာတွေလဲဆိုရင် อันนี้แล the pues ้วส่วนอารมณ์ติปีดาဖြစ်တယ်ရေမိမဲခိုသူမချစ်မနစ်တတ်တော်သူဒါมุกွဲနေเนี่ยอมวยกันตาซูตมีซูสู้ပြီးတော့เลยရှိတယ်ပို့အဲ့တော့ရေမိမဲခိုသူမချစ်မနစ်တတ်တော်သူတဲ့ဒါยันดู5ပါပြီးแล้วกันมาวิปัตติเตย4ပါတဲ့วิปัตติเตย4ပါဆိုတာวิปัตติတဲ့วิปัตติဆိုတာကဒါပါဠိကလား ผ่องแผ่ฉุ่ยล้วนจึงเป็จสีจึงดิโลอธิบดีอย่างไอ้นี่ผ่องแผ่เป็จสีจึงผ่องแผ่ฉุ่ยล้วนจึงเป็จสีจึงวิบัติเตีย4บาก็บาดิแลโซยินกาลวิบัติเยกติวิบัติเยุปฏิวิบัติเยปโยควิบัติเยโซบิรวิบัติ4หมูရှိပါ။กาลวิบัติဆိုတာမင်းစုမိយု အုပ်စုတဲ့အခါကာလဖြစ်တာခေပြတ်တဲ့အခါကာလအဲ့ဒါကိုကာလဝိပ္ပတ္တိလို့ခေါ်တယ်ဂတိဝိပ္ပတ္တိဆိုတာကအပယ်လေးပါးစသည်မကောင်းတဲ့ဂတိမှဖြစ်နေရခြင်းသည်ဂတိဝိပ္ပတ္တိနောက်ထပ်ကဥပတိဝိပ္ပတ္တိဥပတိဝိပ္ပတ္တိဆိုတာကရုပ်စင်းအင်္ဂါ s ထွက်တတ်ခြင်းမွေးလာတဲ့ကမျက်လုံးမပါလာတာတို့နားမပါလာတာတို့ခြေထောက်မပါလာတာတို့စသည်ပေါ့ အဲ့ဒီရုပ်신အင်းကချွတ်တက်နေခြင်းဒီဥပဒိဝိပဒိနောက်ပယောဂဝိပဒိတဲ့အတိလိမ္မာဉာဏ်ပညာတတိဝရရာမရှိဘဲပြုမှုပြောဆိုမှုကြံစီမှုစသည်မကောင်းသောအဖြစ်သုံးနေကြခြင်းမိမိလုပ်တဲ့အလုပ်ဟာကောင်းကျိုးရဖို့မဟုတ်ဘဲနဲ့ဆိုးကျိုးဖြစ်ဖို့အလုပ်ကိုဒါအာထုတ်မိခြင်းပေါ့အဲ့ဒါကိုပယောဂဝိပဒိလို့ခေါ်ပါတယ်ဒါဝိပဒိ၄ပါးကာလာဝိပဒိတတိဝိပဒိ อุบัติวิบัติปโยกาวิบัติနောက်เวทยနာ၃၅ပါးเวทยနာဆိုတာသူလည်းပဲပြည့်စည်ခြင်းလို့ဒီလိုထိပ်ပဲရပါတယ်အဲ့ဒီပြည့်စည်ခြင်းเวทยနာ၃၅ပါး၅ပါးဘာတွေလဲဆိုရင်နံပါတ်1ညာတိเวทยနာနံပါတ်2โภกะเวทยနာနံပါတ်3โรคะเวทยနာနံပါတ်4ဒိဋ္ဌိเวทยနာနံပါတ်5ติละเวทยနာညာတိเวทยနာဆိုတာက အဲဆွေမျိုးတွေပြည့်စီခြင်းရောဂါပြဒနာဆိုတာကစီစဉ်ဥစ္စာပြည့်စီခြင်းရောဂါပြဒနာဆိုတာအနာရောဂါဖြစ်နေခြင်းဒိဋ္ဌိပြဒနာဆိုတာမာယွန်းနဲ့မိစ္ဆာအယူကိုယူခြင်းတိလပြဒနာဆိုတာကတိလပြည့်စီခြင်းဒါပြဒနာတရား5ပါအဲ့တော့ကတော့ရတဲ့အကျိုးအကြောင်းတဲ့အပေ၄ပါးကပ်တော့မှာယက်ပြည့်ရှင်းပါယဉ်တဲ့မျိုး၅ပါဝိပ္ပတ္တိတရား၄ပါပြဒနာတရား၅ပါတို့မှာအခါခက်တဲ့ကင်းလို့ညီညီဖြစ်ပြီး မတရားဖူတရားနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုရပါလိုဤအရှင်ဘုရားလို့ဒါကိုဘဒာကိုဘုရားမှာဒါဆုတောင်းတယ်ပို့ဒါကိုဘဒာကိုတီလာယူနေတော့ဒီဆုတောင်းတယ်အဲကိုဘဒာကိုတီလာယူတာမဟုတ် Bene ဆရာတော်တဘာပားစီမှာယူနေဆိုလို့ရှိရင်ဒီဩကာသကတော့ချူကတော့ပြီးတာနဲ့အရှင်ပြပါဘီးဆရာတော်ကဆုပြီးပါလိမ့်မယ်ဆရာတော်ဆုပြီးပြီတဲ့အခါမှာကိုကပြီးတဲ့ဆုနဲ့ပြေစုံရပါလိုဤအရှင်ဘုရား ဒါဒီလိုရှောက်လိုက်ရုံပဲပြီးတဲ့ခါကြာတော့ဒီမှာတရဏဂုံ၃ပါးနဲ့ပေါ့၅ပါးတိလာတောင်းပို့အဲ့ဒါကိုဦးဇင်းတို့ဆရာသမားဆရာတော်တန်ခါတော်ယဟန်တော်တပါးပါးစီမှာကိုပါတိလာဆောက်တည်တာဆိုလို့ရှင်ရဒါကိုတချို့တိုင်ပြေးတယ်တချို့ကြာတော့လဲပဲကိုပါဒါကိုစုခိုင်းလိုက်တယ်ပေါ့အဲ့တော့တချို့ဆရာတော်များတိုင်ပြေးတယ်ပေါ့ဟံပန်းတိတရဏိနသဟ ပင်စသီလံဓမ္မယာစာမိဓမ္မယာစာမိเนาะစာမိမို့သူကသာတယ်ထွက်တယ်ဓမ္မယာစာမိအနုကဟံကတောဝသီလံဒေထဝေပံတိအဲ့တော့ဆရာတော်တဘာဘကတိုင်ပြီတယ်ဒါဆရာတော်တဘာဘစီမဒီလားစောက်ပြီပေါ့ကိုဘတာကိုစောက်တီတာဆိုလို့ရှင်တော့ကိုဘတာကိုစူပေါ့အဲ့တော့ဒါက ဘာပြောတာလဲဆိုလို့ရှိရင်မြမလိုပြောရရင်တော့ဗန္တိရှင်ဖေရားအဟံဘုရားတပိတော်တိတရဏေနတရဏဂုံ၃ပါးနှင့်တဟအတုတ္တဝ။ပြင်စတိလံအင်္ဂါ၅ပါးနှင့်ပြည့်စုံသောတိလာတော်မြတ်ဟုဆိုအပ်သောဓမ္မကျင့်ဝတ်တိခါပုဂ္ဂိုလ်ယာစာမိတောင်းပန်ပါ၏။ဗန္တိရှင်ဖေရားမေဘုရားတပိတော်အာအနုက္ကဟံကြီးမြတ်ခြင်းကိုကတ္တဝါပြု၍ တီလံ၅ပါးတော့ကျင့်ဝတ်တီလတိက္ခာပုဒ်ကိုဒေထပေးသနာတော့မို့ပါဗျာအဲ့တော့ဘယ်နှခါတောင်းလဲ၃ခါတောင်းတယ်ပို့ဒုတိယံပီ၂ချိန်မြောက်လေတတိယံပီ၃ချိန်မြောက်လေအဲ့ဒါကိုဘဒါကိုဒါဖရာရှေ့မှာ solution ကိုဘဒါကိုတောင်းကိုဘဒါကိုရှစ်ဖို့ပေါ့တကယ်လို့ဆရာတော်တဘာဘာက ဒီလာပြလာဆိုရင်ဆရာတော်တိုင်ပြီးတာကိုไลฟ์สื่ออยู่มั้ยအဲ့ဒါတိုင်ပြီးပြီးတဲ့ခါမှာဒါဆရာတော်တဘာဘက်အတိုင်ပြီးပြီးတဲ့ခါမှာဗာပြောလဲဆိုရင်ရမဟံဝရမီတန်ဝတိထလို့ပြောတယ်ရမဟံဝရမီတန်ဝတိထလို့ဆရာတော်ကပြောလိုက်တဲ့ချိန်မှာဒီလက်ခံရတဲ့ပုဂ္ဂိုလ်ကအာမဘန္ဒီပါရှင်ပြာဆိုပြီးတော့ပြန်လျှောက်အဲ့တော့ဒီရမဟံဝရမီတန်ဝတိထဆိုတာက အခုဒီတိုင်ပြေးသွားတယ်ဒီပါဠိတော်เนี่ยမဆိုင်ဘူးသူကနောက်လာမယ့်ပါဠိတော်เนี่ยဆိုင်တယ်နောက်လာမယ့်ပါဠိတော်ကဘာလဲဆိုရင်နမောတတ္တဘုရားရှိခိုးနမောတတ္တဘဂဝတ်တော်အာရဟတောသမ္မာတံဘုဒ္ဓတ္တဒါအလုံးရကြရမံဝရာမိတံဝရိထဆိုတာဘာပြောတာလဲဆိုရင်ယံအကျင့်စကားကိုအဟံငါသည်ဝရာမိဆိုအပ်တန်ထူငါဆိုတဲ့စကားကိုဝရိထလိုက်ဆိုကြ งาโซดะสกากูไล้สู่จาตะนี้อาทิถ้าอเผาะตันเปื้อมื้อสู่เลยกินงาตันไปดาไล้สู่ลูกถ้าเสียတော့ว่าไม่ไล้ดาอะห่าโกอามาบันดิบันดิရှင်บิยาอามามังบาရှင်บิยาเปลี่ยนชอบတယ်อဲรตูตันบี้มาบาเลยสู่เลยนโมตัตตบะคะวะโตอะระหะโตตัมมาตัมโพธะตัตดาเสียတော့ซีมาตีละอยู่ในอาคามะอဲรโกบาตากูตีละอยู่ในอาคามะดิอามาบันดิอ่ะสู้เสียไม่รู้กูบาเปื้อรู้เลยสู่တော့ yamlawaramitawretha ပြောမယ်ပြောတဲ့ဆရာတော်မရှိတော့မရှိတော့တချို့ဦးဇင်းတို့ဂျာပူရဟံမန်ဒီတိတရနေတဟပြင်စားသည်လဲတမန်ရစာမီအနုကံကတ်တော့ဗာသည်လဲနေတတ်မိဘနဲ့ဒုတိယမိတက်တဲ့မိဆိုပြီးတဲ့ခါမှာကိုပဒတ်ကိုတောက်တဲ့အာမဗန်ဒီဗာရှင်ဘုရားဆိုပြီးတော့လုတ်တယ်နော်အဲ့တော့ဒါလုတ်ဆရာမလို့ပါဘူးအာမဗန်ဒီလုတ်ဆရာမလို့ဘူးဒီမှာတီလတောင်းလိုက်ပြီအဲတရဏဂုံ၃မနဲ့၅ဗတ်တီလတောင်းလိုက်ပြီတောင်းပြီးလို့ရှင်ရင်ကိုက ဒီနမောတတကိုဆက်ဆူရုံပဲ။ဘာဖြစ်လို့အာမဘန္ဒီလောက်ရတာလဲဆိုရင်ကိုကဆရာတော်တဘာပါစီမှာစောက်ပြီတာဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာတော်ကရန်ကျင်စကားကိုအဟံငါတီးရန်ကျင်စကားကိုဝရာမိဆိုအောင်တန်းသူစကားကိုဝရေတာလိုက်ဆိုတာငါတိုင်ပြီတာလိုက်ဆိုလို့ဆရာတော်ကမိတဲ့အတွက်ကြောင့်မို့လို့အာမဘန္ဒီမှန်ပါဗျာလို့ဒါကအာမဘန္ဒီပြောတာ။တော့ရမဟောရာမိတန်ဝရေတာမိတဲ့တူမရှိရင်အာမဘန္ဒီဆိုဖို့မလိုပါဘူး။အဲ့တော့ဒါဆရာတော်ကတိုင်ပြမယ်ဗော။ နမောတတဘဂဝတ်တော်အရဟတ်တော်သမ္မာသမ္ဗုဒ္ဓတ္တဒီကလေးလိုဆရာတော်တိုင်ပြတာမဟုတ်ဘူးဆိုလို့ရှိရင်ကိုဘဒါကိုဒါသုံးခေါက်ဆိုရဲပို့ဆိုပြီးဘာသာစိုးလဲတရဏဂုံစောက်တိဘုံပါဠိဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိတန်ခန္တရဏံဂစ္ဆာမိပို့အဲ့တော့ဒါလေးပြန်ပြောင်းလိုက်အောင်အနေဒိတ်ပဲလေနမောတတဘဂဝတ်တော်အရဟတ်တော်သမ္မာသမ္ဗုဒ္ဓတ္တအားလုံးကဒါဦးဇင်တို့အကုန်လုံး နမောတတဟာရက um ြတဲ့သူတို့ကြည်ပါ့မယ်။အရဟတောလူမင်းနဲ့မြမမင်းတို့ဤဝိစင်ကိုရပူဇော်သူကိုခံယူတော်မူထိုက်တော်။တမန်တမ္ဗုဒ္ဓတသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်ကိုတော်တိုင်းသိမြင်တော်မူသော။တတဗကဝတော်ဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောရှိခိုးပါ၏ရှင်ဘုရား။ သာမောတ <c> တ <oughs> ัยအနက်လေးပြီးတဲ့အခါမှာတရဏဂုံစောက်တိပုံပါဠိဒါဆရာတော်တဘာပစီမံဒီလရယူတာဆိုရင်ဆရာတော်တိုင်ပေးလိုက်မယ်တကယ်လို့ကိုဘဒကကိုယူတာဆိုလို့ရှိရင်ကိုဘဒကကိုဆိုးရုံပဲပေါ့ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခန္ဒံတရဏံကိစ္ဆာမိဒါဒီအနက်အဓိပ္ပယ်ကိုလည်းပဲအားလုံးကြပ်ပြီးသားပါ ဘုဒ္ဓံမြတ်စွာဘုရားကိုတရဏံကူးကြရဟူ၍ခိစ္စံမိစီကပ်ပါ၏ဓမ္မံတရားတော်မြတ်ကိုတရဏံကူးကြရဟူ၍ခိစ္စံမိစီကပ်ပါ၏တန်ခမ်းတန်ခါတော်မြတ်ကိုတရဏံကူးကြရဟူ၍ခိစ္စံမိစီကပ်ပါ၏ပြီးတဲ့အခါမှာဒုတိယံပတတိယံမိဆိုပြီးတော့ဒါကို၃ခေါက်ဆိုတယ်ပေါ့ပြီးတဲ့အခါမှာဒါဆရာတော်တဘာဘာကတိုင်ပြတာဆိုလို့ရှိရင်နောက်ဆုံး봐ပြောမလဲတရဏံကမဏံပရိပုံနံ အဲ sea, so ite, God, father, father, ့ဒီမှာတိလတ်ယူတဲ့ပုဂ္ဂိုလ်ကအာမအန်တိပါအရှင်ဘုရားဆိုပြီးတော့ရှောက်။ဒါကဆရာတော်တဘာဘာကနေပြီးတော့တိုင်ပြီးမှဆရာတော်ကနေပြီးတော့တရဏဂမဏံပရိပုံနံလို့ဒီလိုမိတ်တော်မူလိုက်တဲ့အခါမှာမိတ်လိုက်တဲ့အခါမှာဒါတိလတ်ယူတဲ့ပုဂ္ဂိုလ်ကအာမဘန်းနေလို့ရှောက်ရတာဖြစ်တယ်။အဲ့တော့တရဏဂမဏံပရိပုံနံလို့ဆိုတဲ့ဒါဆရာတော်မရှိဘူးကိုဘဒကိုဖះမှာပဲ တိလဆောက်တည်တယ်တရဏဂုံဆောက်တည်တယ်ဆိုလို့ရှိရင်ဒါအမဗန္ဒီဆိုစရာမလိုဘူးတရဏဂမဏံပရိပုံနံပြောတဲ့ပုံကိုရှိလို့ပဲအဲ့တော့တရဏဂမဏံပရိပုံနံဆိုတာကတရဏဂမဏံတရဏဂုံဓီတရဏဂုံဆိုတာဖခင်တရားတန်တာပေါ့တရဏဂုံဓီပရိပုံနံတင့်တန်တမ်းမှာပြည့်စုံသည်တဲ့ဒါဆရာသမားကဆရာတော်ကနေပြီးတော့မိန့်လိုက်တာပေါ့တင်းရဲ့တန်တမ်းမှာတရဏဂုံ ਨੇ ပြေဆုံးသွားပါ ಬಿ လို့မိန့်လိုက်တာအဲ့ဒါကိုဒီလာယူတဲ့ပုဂ္ဂိုလ်ကအမဗန္ဒီမန္လာပါအရှင်ဘုရားလို့ပြန်ပြောတာအဲ့တော့တရဏဂမဏပြိပုဏ္ဏမှာအမဗန္ဒီပြောတယ်ဗောကိုဘဒကုဘုရားရှိမှဒီလာယူတယ်ဆိုလို့ရှိရင်ဒါကမပြောလို့ရတယ်အဲ့တော့အထွန်းတက်ပြီးတော့မေးစရာရှိတာပြောတော့အပြစ်ဖြစ်လားဆိုတော့ပြောတော့လည်းအပြစ်ကတော့မဖြစ်ပါเนาะအဲ့တော့အကျိုးကြတော့လည်းပဲ ဒီလိုပဲအာမဘန္ဒီထဲဆူသွားတာပါပဲတချို့ကြတော့လည်းပဲဒါထဲဆူစရာမလိုဘူးဆိုတာကိုတိတိကျကျမလို့ဖြုတ်ထားခဲ့တယ်ပေါ့အဲ့တော့တဘာဝနဲ့ကြည့်လို့ရှိရင်တော့ဒါကဟိုဆရာတော်တဘာဝစီမကိုကတိလခိုင်လို့ရှိရင်ဆရာတော်ကတဏနာကမဏပြိပုံဏကိုကအာမဘန္ဒီဒါတဘာဝကြတယ်လေတဏနာကမဏပြိပုံဏမရှိဘဲနဲ့ကိုကအာမဘန္ဒီသွားလုံနေလို့တဘာဝတော့မကြဘူးပေါ့ มาหลุดเดียวกว่าหลุดเดียวขอลุทูได้ဆိုတာကဒါသဘာဝကြတယ်ဘာဖြစ်လို့ခေါ်တာကိုขอลุทูတာမขอပဲနဲ့ทูနေတယ်ဆိုလို့ရှိရင်တော့ဒါบาပြောမှာလဲอ่าဒီកောင်မขอပဲနဲ့ทูနေတယ်อยู่လို့ဒီလိုๆပြောရင်ပြောมาបងเนาะถ้าឧបุมาပြောပြတာအဲ့တော့ตรณกมณันปริบုံนันติญเยตันฑันมาตรณกုံပြည့်စုံมาပြီးတဲ့ဗုဒ္ဓံตรณนกิสามิธรรมนตรณนกิสามิตังตรณนกิสามิ ဒုတိယံပိတတိယံပိဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိတန်ခန္တံသရဏံဂစ္ဆာမိတဲ့အထရဏကုန်း၃ပါပြည်စုံသွားပါပြီလို့ဆရာတော်ကအမိရှိလိုက်တဲ့အချိန်မှာအာမဘန္ဒီမန္လာပါဖြစ်ရလို့ဒါပြန်ပြီးလျှောက်တာဖြစ်ပါတယ်ပြီးတဲ့အခါကျတော့ဒါ၅ပါသီလစောက်တည်တယ်ပေါ့အဲ့ဒါကိုဆရာသမားကဆရာတော်တွေကတိုင်ပြီးတယ်ရဟန်းတော်တွေကတိုင်ပြီးတယ်ပေါ့ တကယ်လို့ကိုဘတာကိုဘုရားရှိခမဘဲဆောက်တည်တာဆိုလို့ရှိရင်ကိုဘတာကိုစူပေါ့ပဏ္ဏတိပါတာဝေရမဏိတိတ်္ခပဒံတမာတိယာမိပဏ္ဏတိပါတာသူတစ်ပါးရဲ့တတ်ကိုတတ်ခြင်းမှာဝေရမဏိတိတ်္ခပဒံရှောင်းကျင်ရှောင်းကျင်ချောင်းဖြစ်သောတိတ်္ခဘုတော်ကိုတမာတိယာမိကောင်းစွာဆောက်တည်ထိမ့်သိမ့်ပါ၏အာဒိဏအာဒိဏဒါနာနော်အာဒိဏဒါနာမဟုတ်ဘူးအာဒိဏဒါနာ ဝေရမဏိတိက္ခာပုဒံတမာတိယာမိဝေရမဏိမဟုတ်ဘူးနော်ဝေရမဏိဝေရမဏိတိက္ခာပုဒံတမာတိယာမိအာရိဏာဌာနသူတပတ်မပီးတော့သူတပတ်ပြည့်စုံဥစ္စာကိုခူးယူခြင်းမှာဝေရမဏိတိက္ခာပုဒံရှောင်းကျင်ရရှောင်းကျင်ကြောင်းပြည့်တော်တိက္ခာဘု္တောကိုတမာတိယာမိကောင်းစွာဆောက်တည်ထိန်သိမ်းပါ၏ကာမေတုမိစ္ဆာစာတာဝေရမဏိတိက္ခာပုဒံတမာတိယာမိကာမေတုမိစ္ဆာစာတာ မိမိမပ <ral> ိ as as ုင်မဆိ like <sm> ုင like ်သေ <t iny fiery> ာက <themselves> ာမဂ <like> ုံတို့၌မာယွင်ဖောက်ပြန်စွာပြုကျင့်ခြင်းမှဝေရမဏိသိတ်္ခပဏ္ဏရှောင်းကျင်ရှောင်းကျင်ချောင်းဖြစ်သောသိတ်္ခဘု္တောကိုတမာတိယမိကောင်းစွာဆောက်တည်ထင်သိပါ၏။မှုတဝါဒဝေရမဏိသိတ်္ခပဏ္ဏတမာတိယမိမှုတဝါဒမဟုတ်မမှန်သောစကားကိုပြောဆိုခြင်းမှဝေရမဏိသိတ်္ခပဏ္ဏရှောင်းကျင်ရှောင်းကျင်ချောင်းဖြစ်သောသိတ်္ခဘု္တောကိုတမာတိယမိဆောက်တည်ပါ၏။ တုရံမေရယမစ္စပ်ပမာဒထာနာတုရံမေရယမစ္စပ်ပမာဒထာနာဝေရမဏိတိက္ခပ္ပဏ္သမာဓိရာမိတုရံမေရယမစ္စပ်ပမာဒထာနာကုသိုလ်ကောင်းမှုတွေနိုင်မေလျော့စီတက်တော်တိရရက်ကိုတောက်တုံခြင်းမှာဝေရမဏိတိက္ခပ္ပဏ္ရှောင်းခြင်းဟန်ရှောင်းခြင်းကြောင့်ဖြစ်သောတိက္ခာဘု္ဓတော်ကိုသမာဓိရာမိကောင်းစွာဆောက်တည်ထင်သိမ ãi ငါးဘာသီလား သောက်တည်တဲ့ပါဠိပါနော်ငါးပါးတိလထိမ့်သိမ့်နဲ့ပါဠိအဲ့ဒီလိုဒါဆရာတော်တဘာဘာကယဟန်းတော်တဘာဘာကတိုင်ပြီးပြီတဲ့ခါမှာဆက်တိုင်ပေးလိမ့်မယ်ဣဒံမေတီလံနိဗ္ဗာနတပစ္စယောခောတုပေါအဲ့ဒါဘာပြောတာလဲဆိုရင်ဒါတီလတ်ယူတဲ့တခါတကမအတူတဝက်ပြောပြတာတိုင်ပေးတာမင်းဘုရားတပည့်တော်ဣဣဒံတီလံဣတိလတိဘုဆောက်တည်တဲ့တီလတိပေါ့ နိဗ no, no, oh, oh, uh, ္ဗာဏတဒါနိဗ္ဗာဏတเนาะရေးချ담နဲ့ဖတ်ရပါလားနိဗ္ဗာဏတတချို့ကနိဗ္ဗာဏတနိဗ္ဗာဏတနဲ့เนาะဒီလိုဖတ်တယ်ဘူးနိဗ္ဗာဏတပစ္စယောဟောတုနိဗ္ဗာဏတနိဗ္ဗာန်ဤပစ္စယောအထောက်ပံဟောတုဖြစ်ပါစေတည်ဒီတပိတော့အခုစောင့်တည်လိုက်တဲ့ဒီလားဒီနိဗ္ဗာန်ရဲ့အထောက်ပံဖြစ်ပါစေလို့ဒါဆူတောင်းပေးတာပါပဲအဲအဲ့တော့အဲ့ဒီလိုပြောပြီးတဲ့အခါကျတော့ဆရာတော်ကဗာပြောလဲ တိ තර ณีနာတဟပင်စတိလံဓမ္မန္တာတုကံကတဝါအပမဒီနာတံပါတိထာအလုံးနောက်ဆုံးအာမ္မဗန္ဒီပါဗျာလို့ဒါဆိုကြတယ်ရှောက်ကြတယ်ပေါ့နောက်ဆုံးသီလပေးပြီးတဲ့အချိန်မှာဆရာတော်ကတိ තර ณีနာတဟပင်စတိလံဓမ္မန္တာတုကံကတဝါအပမဒီနာတံပါတိထာလို့ဒီလိုလဲပြောလိုက်ရောအလုံးကအာမ္မဗန္ဒီလို့ရှောက်ကြတယ်တကယ်လို့ဒီလိုပြောမဲ့သူရှိဘူးဆိုရင်အာမ္မဗန္ဒီဒါဆိုเสียမလိုပါဘူး အဲ့တော့ဒါကဗါပြောတာလည်းဆိုလို့ရှိရင်တိတရဏီနာတာဟာပင်စတိလံဓမ္မံတာတုကံကတောဝါအပ္ပမဒေနသမ္မာဒိဋ္ဌ။တိတရဏီနာတရဏဂုံ၃ပါးနှင့်တာဟာတုတ္တကွာပင်စတိလံအင်္ဂါ၅ပါးနှင့်ပြည့်စုံသောတိလာတော်မြတ်ဟုဆိုအပ်သောဓမ္မံကျင့်ဝတ်တိခါပုဂ္ဂိုလ်တာတုကံကတောဝါမကြိုးမပေါက်မပြောင်းမချ ாய ရအောင်ကောင်းကောင်းမွန်မွန်ရိုရိုတည်တည်လေးလေးစားစားစောင့်စည်း၍အပ္ပမဒေန နော်တာတုကံကတောဘာပြောလဲမကြိုးမပေါမပြောက်မကြายအောင်ကောင်းကောင်းမွန်မွယူရသည်သည်လေးလေးစားစားစောင့်စည်း၍အပမဒီနမမိမလျော့မပေါမဆထတ်တဲ့တော့တတိတရားဖြစ်တံပါတိထပြည့်စုံအောင်စောက်ထိန်ကြကုန်တော့ဟာလာတဏဏဂုံ၃ပါးနဲ့၅ပါးတိလာကိုဒါတိတိချာချာကောင်းကောင်းမွန်မွလေးလေးလေးစားစားလေးဟာတတိတရားထားပြီးတော့မမိမလျော့မပေါမဆပဲနဲ့ သော့ထင်းကြလို့ဒါဆရာတော်ကနေနောက်ဆုံးဒါအမေ့ရှိလိုက်တာပေါ့အဲ့ဒါကိုတိလာယူကြတဲ့ပုံစံတွေကအာမဘန်းဒီမှန်လာပါအရှင်ဘုရားလို့ဒါတညိတညွတ်တည်းပြန်ပြီးတော့ရှားကြတာဖြစ်ပါအဲ့တော့ဒါတိလာယူတဲ့အပိုင်းပြီးသွားပါပြီအဲ့တော့အလုံးစုံဓမ္မချိခင်သူတော်စင်များဩဃာကกระโดဂျူကစပြီးတော့နောက်ဆုံးငါးပါးတိလာ ယူတဲ့အ widetilde ဘို့ဒါတည်တင်တည်ထိုက်တဲ့အနတ္ထိပေအများကိုလည်းပဲတိရှိလိုက်ရပြီဖြစ်ပါတယ်။ဒါဖြင့်ဟောဆရာတော်စီမားဆရာတော်တဘာပ္ပစီမားတိလာယူတာ ਨੇ ကိုပါတကူယူတာဒါမတူတဲ့နေရာလေးတွေတခြားတော့မဟုတ်ပါဘူးအာမဘန္ဒီအာမဘန္ဒီဒါဆုံနေတဲ့နေရာလေးတွေပါ။တခြားကြတော့လည်းပဲအာမဘန္ဒီမဆုံတော့ဘူး။အပြည့်လို့လေ အတဏာဂမ္မဏပြိပုံဏပြောမစရတော့မရှိဘူးပြီးတဲ့အခါမှာရမဟံဝါဒာမိတံဝရိထငါဆိုတလို့လိုက်စုကြလို့ပြောမယ်ဆရာတော်မရှိပင်နဲ့ဘုရားရှိမှသာဟ ला ဘုရားကိုဒါတတိထပြီးတော့ဘုရားထံမှာတိလယူတာဖြစ်တဲ့အတွကြောင့်မို့လို့ဒါတချို့လည်းမစုပဲနဲ့ဒီတိုင်းပဲဆက်စုသွားကြတယ်ပေါ့တချို့ကျတော့လည်းပဲဆရာတော်ဒါဘာပါစီมาယူ து လို့မျိုးဒါအမဗန်ဒီထဲပြီးတော့ဒါစုံနေကြတယ်ပေါ့ အဲ့တော့အမဗန္ဒီထဲတော့ရှင်ပြရေအပြစ် мян ကြီးသွားတာလားဆိုတော့အပြစ်ကတော့မကြီးပါဘူးခလာထဲလဲရတယ်ဒါမထဲလဲရတယ်မထဲတာကတော့ပူပြီးတော့ဒါတဘာဝကြရတယ်လို့ဒါဥဇင်းတို့ရေဆရာဓမ္မများဒါမိကျာပူတာကိုဥဇင်းတို့တက်ပြီးမတ်တာနိုင်ယူခဲ့ပူတဲ့အတွက်ကြောင့်မို့လို့ဒါကိုပြန်ပြီးတော့ညွေပြီးတာဖြစ်ပါတယ်အလုံးတော်ဓမ္မချစ်ခင်သူတော်ရှင်များအဒီကနေ့မှာဒါကိုစီကိုငါ ဘာ दाई အတိဘာ दाई ဘုသူတ္တများကိုဒါရတဲ့んတလောက်ရရှိကြပြီလို့ရရှိကြလိမ့်မယ်လို့ဒါဥစဉ်ကတော့မျောလိမ့်မယ်ဒါကြောင့်အလုံးတော်ဓမ္မချိခင်သူတော်စင်များကိုစီကိုင့ဘာ दाई အတိဘာ दाई ဘုသူတ္တများကိုစီကိုင့ရရှိကြပြီတော့ကိုစိတ်နှပြအဲစံမှချမ်းသာစွာနဲ့တာတနာဂျူကိုစားတတ်တဲ့ဘုเตဘုဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မြေနိဗ္ဗာန်သို့ ဝင်ရောက်နိုင်ကြကုန်သည့်တာသနာပြုသူတော်ကောင်းသူမြတ်လောင်းများအလုံးမဲ့ဖြစ်နိုင်ကြပါစေ